အားလုံးပဲမင်္ဂလာပါရှင်။အော်ပရာဟန်တာချန်နယ်ရပရိသတ်များကိုပြန်လည်ကြိုဆိုပါရစေ။တော်ရင်းစလန်ကောင်းများကိုကျမတို့ချန်နယ်ကနေ့စဉ်တင်ဆက်ပေးနေပါရရှင်။ဒီကနေ့မှာကျမတို့ချန်နယ်ကပရိသတ်များကိုတင်ဆက်ပေးချင်တာကတော့ဆရာလေးမောင်ရေးသားကြတဲ့ကြားခဲ့ပြီဆိုတော့လဲဆိုတဲ့ဝတ္ထုတော်လေးဖြစ်ပါရရှင်။တရိပ်ရိပ်နဲ့ပြေးလွှားနေတဲ့ကားအတွင်းမှာမြေတန်းနံကတော့ကြိုင်တင်းမှွေးပြန့်နေတယ်။ဒီတဘာဝရှုခင်းနေတဲ့ပဒါရများကတော့ရနက်နေနဲ့ကင်းကွာကြရလဲကြပါပဲရန်ကုန်မန္တလေးအဝေးပြေးအမှတ်တော်မြင်းနေကားလမကြီးပေါ်မှာမိုးရွာလိုက်တော့စွန်စွန်ချောမောနေတဲ့လမ်းတစ်လျှောက်ကားကိုခက်မမှန်လေးမောင်းရင်းနေအရှိနဲ့လမ်းဘေးဝဲရမှာရှိတဲ့တဘာဝရှုခင်းနေကိုတငေးတမောကြည့်နေတဲ့အချိန်တွင်တကုံးဆန်းသက်တကုံးတက်လို့မြိုင်နဲ့တောင်မောစုံတကြောဝင်တတော်ထွက်ဝင်တတောင်မြင်းနေတပင်ရိတ်နာတပင်သွားတော့ရွှေဆက်တော်သွားတော်လာခီတော်မတန်အလင်္ကာကြီးကိုအသက်နေအသင်ထားနေလွယ်လွယ်ဆွေဆွေတီးဆိုးနေတဲ့အကိုကြီးဦးသိန်းလွင်ကိုတော့တအံ့တော်ငေးမော်ကြည့်ရှုနေတဲ့သူတွေကညံကျဲမော်အာလူကလားကြီးတန်ညွန့်တို့ကျွန်တော်ဘေးမှာထိုင်နေတဲ့ပါကြီးကောင်ကကျွန်တော်တို့ကိုစောင့်ငဲ့ကြည့်ပြီးတော့ပြုံးပြတယ်။ဩသူလည်းကျွန်တော်ကဲ့သို့ပဲဒီတဘာဝတာရရှုခင်နေကိုငေးမော်ရင်နဲ့ခန်းစားချက်ကိုမမျိုးသိမ့်နိုင်တော့တဲ့အဆုံးနှုတ်ကနေပွင့်ထွက်လာပေါ်ကြတယ်လေကတော့ငိတ်သက်လျက်နေပါတယ်။မိုးရေတွေကတော့ပတ်ပြန်ထားခြင်းခံနေရတာကြောင့်တောတခွင်တစ်ပြင်းလုံးတရားပင်ကြီးငယ်တို့စိမ့်စုံနေတယ်။မြာသားနုနုရွှေဖောင်းဝေဝေတွေကလေပြေအတုတ်ကြောင့်ဝင်းကျင်မှာတော့လှုပ်ရှားရင်ထိုးနေကြတယ်။ကားကတရေရေပြေးလွားပြီးတော့မင်းကုန်းစခန်းကိုကျော်လို့ဥတုကျင်းရွာကိုရောက်ပြီးကမှမယမ်းချောင်းကိုဥတီရတယ်။ကားရှိမှန်ပေါအတွင်းတွေ့နေရတဲ့ပုံရိပ်ကတော့ရိုးမကြီးတစ်ခုလုံးရဲ့အစိပ်ပိုင်းကိုပကြီကားချစ်ကြီးတစ်ခုတပွဲအိန္ဒြေကြီးစွာတည်ရှိနေရဲ့ဆိုပါမယ်။လမ်းဘေးတစ်ဖက်တစ်ချက်မှာတော့တီဟိုဆိုင်ခင်းနေနေရာမလတ်ရှိနေကြလို့တီဟိုဘေးနေအကြားဝဲယုံကိုင်းဖြားတွေမှာတော့ဂျိုးလင်းပြဖိုမမောင်တဲ့နေရာတေးဆိုနေရင်အတောင်ဖြက်နေစာလုံရင်ချစ်သေးတီဖွဲ့နေကြ යි ။လေအတိုးမှာတော့တနွဲ့နွဲ့ရင်းထိုးလှောက်ရှားနေကြတဲ့ဝါကိုင်းဖြားတွေထက်မှလည်းရှိနေကြ යි ။ဟိုးအဝေးမိုးကုတ်ဆဝိုင်းကြီးဘေးမှာမိုင်းပြပြသာတွေ့နေရတဲ့ကြောက်သားပြင်တော်ရန်ကြီးတွေကတော့လာချမ်းတတန်ကွေဝိုင်းလို့နှဆိုင်လွန်လာတဲ့ရိုးမတော်ကြီးအတွင်းကိုတော့တိုးဝင်နှိမ့်စင်းနေတဲ့မြင်ကွင်းနဲ့အတူတပြန့်တပြောပေါရောက်နေကြတဲ့တပ်ပင်ကြီးတွေအထက်စီကမြေပေါ်ပြန်သွားပြီးတော့ငှက်ကလေးတွေကတော့သူ့အုပ်စုနဲ့သူဒေးပင်စားပင်နဲ့ရှိရာစီကိုပြန်တန်းလာကြတယ်။အကြောင်းမျိုးမျိုးကြောင့်မြောက်တာကြာနေပြီဖြစ်တဲ့ရဲပေါ်ရဲပန်မုတ်ဆိုးပြန်လည်ပြီးတော့စုံစည်းရမှာမို့ကျွန်တော်စိတ်ထဲမှာတော့ជីနိုးရိတ်တရားအပြည့်ပဲ။ကားကိုဘဲဘက်ကိုချိုးကွေလိုက်တော့ဥတုကြီးရွာလိုရှိထားတဲ့ရွာဝင်ဆိုင်ပေါ်စိမ့်စိမ့်ကကျိုးစိုးနေတရား။လမ်းကြည့်လိုက်တဲ့ရွာထိပ်ကတင်းငယ်တစ်လုံးလူသုံးယောက်ကတော့တင်းငယ်ရဲ့ရှိဝါစပွဲကလထိုင်မှာထားရင်းဓာတ်ရည်ကိုတောက်နေကြရင်းနဲ့ရွာစီရောဥတီဝင်ရောက်လာတဲ့ကျွန်တော်ကားကိုတော့စူးစမ်းအကဲခတ်နေ။ဆိုင်ရှိမှာကားကိုရပ်ပြီးတော့တကားဖွင့်လို့ဆင်းလိုက်တယ်။ဆမ်းမြရင်ဘိုးလေးတို့လာတယ်ဟိတလို့ဆိုပြရနေဆိုင်ထရပြေးထွက်ပြီးရောစီးကျူလိုက်တဲ့ရွာခံမုတ်ဆိုးကြီးကိုဦးရဲ့အတန်လွှမ်းမိုးသွားပါတော့တယ်။အဲ့တော့အဖကအကိုကြီးဦးသိန်းလွင်လူဆောင်ပါလာကြတာပါလား။ညံကျဲလေးနေကောင်းတယ်နော်။ငါနဲ့တတိယနေတော့ရောက်လာကြတာ။ဝမ်းတာလိုက်တာ။အော်ဝမ်းတာစွာနဲ့အနောက်ကိုရောက်လာတဲ့ကိုဦးရဲ့စနီမစမ်းမြတန်ကစွန့်ကျဲကျဲထွက်လာ။သူတို့ထံမရောက်တာကြာပြီဆိုတော့အခုလိုမမျောလင့်မဲနဲ့လူဆောင်ရောက်လာတော့ဝမ်းတာပုံရတယ်။ပါလာတဲ့လက်ဆောင်ပစ္စည်းတွေမုံတရုတ်ထုတ်ပြီးတော့ကို့ထေရောက်တော့ဘယ်တော့ကြပြီလဲအခုလုံမိုးကြချင်းဆိုရင်ထေရောရသေးလို့လားဒီနေ့မှဆောက်လို့ကြည်ရမိုးဆိုးလည်းတနက်မရှိတော့ထဲရည်ရောင်းစားရတဲ့အဖြစ်ကိုရောက်တာပေါ့ကွာမိုးရွာလို့ထဲရည်ရောနေသွားပြီမိမပြက်ရှိရလေရောင်းရတာပေါ့ညံချက်မရတော့ရွာခံမုတ်ဆိုးကြီးနွမ်းလျက်စွာနဲ့ဖြစ်ထဲရည်ရောကျန်သေးရဲ့လားနည်းနည်းပပတော့ကျန်နေကျန်နေဆိုရင်အပြစ်မရောက်နဲ့တော့ဗျာကျွန်တော်တို့အားလုံးချုပ်ပလိုက်မယ်။ကဲဒိုးမောင်နှမတွေအရင်လိုပြွပြပွားပွားပွဲပြန်စမယ်။ဒေါ်စမြောင်ပြင်တော့အမြင်ရောပါရှိတယ်။ဖြူသားလေးမွေသားချက်ဖားသားအမဲကြောင်မစမ်းမြရဲ့အဖြေကြောင့်ညံ့ကြရ။ကောင်းကွာစောက်ကျုံးနေကောင်းအားလုံးထဲ့ပြတခြားမရောက်နဲ့တော့။ညံကျဲစလိုက်တယ်ဆိုတော့မစမ်းမြကြီးအစီစဉ်နဲ့မကြမီအချိန်တွင်ဝါးစပွဲပေါ်မှာဟင်းပွဲတွေထီထည့်ထားတဲ့ဝါးကြီးတောက်တရအမြုပ်တစီစီနဲ့နေရရှုလို့ဖြစ်နေပါတော့တယ်။ဝါကလထာနေမှာကျွန်တော်တို့အုပ်စုဝါပေးနေရရှုတယ်။ဒါနဲ့ဟိုရဲဘော်တွေအုပ်စုဝါရှိကြသေးလား?
ဦးသိန်းလွင်ကတော့ဇနဲ့ရွာကမိုးစိုးတွေကိုမေးလိုက်ကြတယ်။တင်းစိုးရောင်ကြီးပြူးကျဲတော့ရှိတယ်။လာမြင့်နဲ့ရင်ဆိုင်ကတော့တောထဲမှာမီးသွေးဖုတ်သွားကြပြီ။တင်သိန်းကတော့လန်ထင်းခုတ်ဖို့ဆိုပြီးတောတက်သွားလေရဲ့။ကိုကပြန်လည်ဖြေးချတဲ့အချိန်မှာရာသီဥတုကြီးနေပါတယ်။တရေမြူအိုးတွေကအမြုပ်တွေစီထနေတယ်။တရေကောင်းကောင်းမတောက်တာလေကြားပြီးဆိုတော့တရှိုက်မမတ်တောက်လိုက်။အမီးစားလိုက်နဲ့ညံကြရ။အမိုက်တွက်စမ်းမြ။ကျွန်တော်တို့ဘက်ဒီမှာ3ရက်လောက်နေမယ်ဗျ။စားရေးတောက်ရေးကိစ္စအောင်တာဝန်ယူပေးအောင်တော့။လာခဲ့ကြတဲ့အကြောင်းကအားလုံးတတိယရာရဲ့ဖျားဖူးစင်နာရဲ့အကြောင်းလာတာ။အဲ့လိုရှင်းပြရဲ့။ကို၊ဒီမွေသားဖြူသားတွေကဝယ်ပြီးချက်တာလား။ဖြူသားကတော့မိတာ။မွေသားကတော့စမ်းမြတပြေချိုးသွားရဲ့နဲ့။ခွေးတွေလိုက်လို့ရတာ။ဘာကြီးကောင်းမေးကိုပြန်လဲဖြေးချပါရဲ့။တန်းကြီးကိုတောက်လိုက်အမီးစားလိုက်နဲ့။ကျွန်ကွယ်ဆိုင်ခင်းများရှိရာမယမ်းချောက်ဖက်စီကိုလှမ်းမျောပြီးကြည့်လိုက်ကြတယ်။မြင်ကွင်းကတော့ရှေ့တူယူမှာခက်ဝဝေးကောင်းမြမြတောင်ကရုံးလေးတစ်ခုပေါ်ကိုတုံဖွေးဖွေးနဲ့စေရီကလေးတစုကိုတော့သိရွက်သက်ခတ်အပြောက်အမွန်းနေကြရတင်းတင်းရှာရှာတွေ့ရပါတယ်။စေရီတော်လေးရဲ့အောက်ချိန်မှာတော့ကျောင်းငယ်လေးတစောင်းကိုစိမ့်စိမ့်ဆူဆူတပ်ပင်နေကြတဲ့ကလှမ်းပြီးတွေ့ရတယ်။အမြင်အာယုံတွေကတော့ရခင်နှုံးကကြုံခဲ့ဘူးတဲ့ပတ်သက်စစ်နေခဲ့ဘူးတဲ့ရခုလိုက်ပါလာကြရတဲ့အားလုံးတို့ရဲ့အမတ်တရာနေရာလေးဆိုတော့ကိုဦးကိုကိုဦးဟိုကောင်းမမို့ကလေးဘဝဇေဒီတစုတီထားပါလားအဲ့ဒါအရင်တော့ဆက်ပြစ်ခဲ့ကြရဲကျုံးကွက်စိုက်ခင်ဟုတ်တယ်မလားဟုတ်တယ်ဘိုးလေးအရင်တော့ကတော့ကျုံးကွက်စိုက်ခင်လေအခုတော့မယမ်းချောင်းကျေးရွာကြီးဖြစ်သွားပြီအဲ့ဒီဇေဒီလေးကတော့ရွာဦးဇေဒီရောလေးပေါ့အောင်စရဇေဒီရောလို့ခေါ်တယ်အကိုကြီးဦးသိန်းလွင်နဲ့ကလိုင်းတန်းညွတ်တို့ရဲ့အမတ်တရာနေရာလေးပေါ့ကိုဦးရဲ့အဖြေစကားကြောင့်ကျွန်တော်ငိုင်းတွေ့သွားတယ်တကယ်လည်းအားလုံးရဲ့အမှတ်တရနေရာလေးဆိုတော့မိုင်းပြပြနောက်ခံတောင်တန်းကြီးတွေနဲ့စိမ့်စုလန်းဆန်းနေကြတဲ့တရားပင်ကြီးတွေအကြားအပြာရောင်ကောင်းငင်ကြီးကိုနောက်ခံထားလို့တောင်ကုန်းမုံမုံကလေးအချက်စီရလွမ်းချင်းစပွဲဖူးတွေ့နေရတဲ့ဇေရော်ကလေးကိုတော့ဂျီနိုနှစ်သိမ့်စွာနဲ့လမ်းပြီးဖူးမြော်ကတော့လိုက်မိ။အော်ကြားတော့လေကြားခဲ့ပြီ။ကြားခဲ့ပြီဆိုပေမဲ့ကျွန်တော်စိတ်ထဲမှာတော့မနစ်တနည်းအားလုံးမှတ်တင်နေသေးပါပဲ။လမ်းပြီးတော့ဖူးတွေ့နေရတဲ့ထုံးဖြူဖြူနဲ့ဇေရော်ကလေးကိန်းဝင်စံပေနေရကုန်းမမို့ကလေးကတော့ဟိုးရခင်ကကျွန်တော်တို့အဖွဲလာရောက်အမဲပစ်ခဲ့ကြတဲ့ကုန်းမမို့ကလေးပါပဲစကန်းအဖြစ်အထိုင်ချနားခဲ့ကြဖို့တဲ့နေရာလေးမဟုတ်ပါလားဇပွဲကလထိုင်အားလုံးကိုဝါနဲ့သာပြုတ်လုထားပြီးတော့တင်းငယ်ကိုလည်းကျွန်းပင်ရွက်ဖဖားကြီးတွေကိုထပ်ပြီးတော့မိုးထားခဲ့ဇပြစိုက်ကွင်းဆိုတော့ကျွန်းပင်ဖြူရရဲ့အားကောင်းမောက်တန်အရိပ်အဝါဒရကြောင့်၎င်းတောကြီးပြင်ပြင်ဖြစ်တာကတကြောင်တို့ကြောင့်မနက်9နာရီပင်ကျော်ပဲမဲ့အလေးအောင်ကမပြန့်သေးပါဘူးတဲစကံမနေမဝေးရဂျီဟောက်တန်ထောက်ကျန်ပင်ကြီးအထက်ကဇီးကွက်မောင်နှံရဲ့အော်တန်ခေပုံးငယ်ရဲ့အော်မြင်လိုက်တဲ့အတန်းနဲ့ဗုဒ္ဓကောင်ရဲ့အော်မြင်ရဲ့အတန်းနဲ့လဲကြားရပါတယ်အိမ်ကထွက်လာတော့ငါအကောင်စကန်းကြမယ်နေရာရောက်တော့မှအကိုကြီးဦးသိန်းလွင်ကငှက်ပြထားတယ်ဆိုတော့ငါပြဖြစ်စီတိုက်လို့စခန်းပေါ်မှာနှွေးထွေးစွာနဲ့စောင်းနေရထပ်ပြီးတော့ခြုံပေးထားရင်းနေတဲရဲ့အရှိတ်ဘက်မှာရှိတဲ့တောင်ပူစာမမို့လေးတစ်ခုပေါ်မှာထိုင်လို့စိတ်တိုင်မကြဖြစ်တဲ့သနက်ကိုတဆချင်ဖြုတ်လိုက်တိုက်ချုပ်အပြင်ပြန်လဲတက်ဆင်နေတဲ့အချိန်အဖွဲ့သားအလုံးကတင်းငယ်ရဲ့ရှိဝါးစပွဲပေါ်မှာအာမီရန်ကိုတောက်လိုက်ပွေးသားကင်ကိုဝါးလိုက်ပေါက်တက်ကရပြောလိုက်ဟားတိုက်လုံနေရင်းနေညာပတ်မီထိုးအမဲလင်နံမို့စီစဉ်ကြတယ်ညံကျေမောနဲ့ကိုရုကအနောက်ပါရေနဲ့ကြီးပုတ်တော့ရမဝအထိအာလူရင်ဆိုင်နဲ့ကလားကြီးတန်းညွတ်တို့ဘွဲကတော့ဥတူမင်းကုံနဲ့ဖောင်ကြီးနောက်ကျော်ဆက်ပြကွင်းစီတို့ကျွန်တော်ပါကြီးကောင်းနဲ့တင်းစိုးတို့ကစက်တီပေါ်တဲ့ကျွန်းကွက်ဆိုင်ခင်တင်းနဲ့တုံလေးရကုစေးရောကလေးကိန်းဝတ်စံပေတော်မူရာတဝိုက်ကိုတော့မီထိုးရှာဝေပြစ်ခတ်ကြဖို့စီစဉ်ပေးရနဲ့ငါပြားတက်နေတဲ့ကိုကြီးဦးသိန်းလွင်ကိုရွာခမုတ်စိုးတွေဖြစ်ကြတဲ့တင်သိန်းရောင်ကြီးတို့ကပြုစုဖို့အတွက်စကန်းဆောင်ဖို့အတွက်တက်မှတ်လိုက်ကြတယ်။ကိုင်းနေကြလက်ဆွဲနှလုံးပြွားတော့အထာမကျလို့တစကျင်ဖြုံလို့ပြန်လဲတက်ဆင်ပြီးတနက်ပြောင်းရင်ကိုတော့ဂျင်းနှစ်တောင်ပြစ်လွတ်လိုက်တယ်။ခါပြန်စီပြီးချိန်အတွင်းမှာစိတ်တိုင်းကမကျသေးဘူး။မနက်ခင်းရဲ့နေစီထွေးထွေးရတော့အချိန်ကျမှပဲနင်းနေကိုဖြိုခွဲလို့နှွေးထွေးစွာနဲ့ကျဆင်းလာတယ်။ကြည်ဖြစ်ပြီးသားတနက်ကိုညပတ်မှာအစဉ်ပြေစွာနဲ့ပြစ်ခတ်နိုင်ဖို့အရှင်တွေးတော်ချိန်ဆပါလေ။နောက်ကျောပတ်စီမှာရှိတဲ့အင်တိုင်းဓမငယ်ခွေးသေးပန်းပင်တွေက
ရောထွေးပြီးတော့ပေါက်နေရဲ့အရှုပ်တော်ချုံပုတ်အတွင်းကနေလီတိုးရဲ့အတန်လိုလိုတိုးတိုးရဲ့အတန်လိုလိုတေးရွက်၆တိပွတ်ကြပြီးတော့လီတိုးရဲ့အတန်နဲ့လီဟမှုတစ်ခုကိုစိတ်ထဲမှာခန်းစားလိုက်ရတော့စက်သိမ်းနေဖြန်းကနေထိုင်နှာခေါင်းနဲ့ဦးတော့အမွေးရနဲ့နေစုကနေခန်းစားရရှိလိုက်တဲ့အတွက်အလိုလိုစက်သိမ်းမွေးရနေထားပါတယ်။ကြောင်ရုံစိတ်တိပေါ်လာခဲ့ပြီးတော့မိုးစိုးဖွဲ့ဝင်နေထားပြီးစားတ
ောက်ဘက်စီကိုလှိမ့်ချလိုက်တယ်။အင်းတိုင်းတော်ချုံအတွင်းကလေးချုံတန်ပြင်းပြင်းကိုအောက်ကိုလှိမ့်ချလိုက်တဲ့အတွင်းမှာပဲကြားလိုက်ရတဲ့အတန်လာရစီကိုတော့ရင်ဝဲပိုက်ထားတဲ့တနက်နေ့ထိုးချိန်လိုက်ရင်ကြည့်လိုက်ပါလေ။ဟာမမျောလင့်ထားတဲ့မြင်ကွင်းတရက်ကိုအမတ်မတင်တွေ့ရတယ်ဆိုတော့နှုတ်ဖြာကအာမရိတ်အတန်တွေကတော့ထွက်ပေါ်လာတယ်။တောက်ကြစားကြဟားတိုက်နေကြတဲ့အဖွဲ့သားတွေကအမတ်မတင်မြေပြင်ပေါ်ကိုလှိမ့်ချပေးရနဲ့ကျွန်တော်ရဲ့အဖြစ်ကိုလမ်းကြည့်ရင်ကြီးမားတဲ့မွေးကြီးတစ်ကောင်ပပြင်းထောင်လို့စီမိုးထားတဲ့မြင်ကွင်းကြောင့်တအံ့တော်ဖြစ်နေပုံရတယ်။ခေတ္တငေးကြောင်ကြည့်နေခြင်းကအသည့်တရားတွေဝင်လာကြတာနဲ့အတူနီးစက်ရာတဲငယ်အတွင်ထောင်လို့ထားတဲ့တနက်တာဒုတ်တွေကိုပြေးဆွဲယူငင်ကြတယ်။မွေးကြီးကတော့အနီးကပ်ရှိနေတဲ့ကျွန်တော်ပေါက်ချလိုက်လို့ရှားပါရက်နဲ့ဝယုံတုံးကဖြစ်နေကြတဲ့အဖွဲသားရဲ့အပေါ်မှာအာယုံရောက်လို့ရန်ဆောင်မှန်ဆောင်ရင်ပြင်းထန်တဲ့အတန်ကြီးကိုပြုတ်ပြရနေ။ကြီးမားတဲ့ပပင်းကြီးနဲ့အတူလှမ်းလို့အပိုင်ပေါက်ချပြီးရှစ်တိုးနောက်ငယ်ကိုလုံးကြီးကိုရိမ့်ထိုးပြီးတော့အာယူနေတဲ့ပုံလေးကြောင့်ကျွန်တော်အတွက်သက်သာရရတယ်။အောက်ကပင့်ပြီးတနက်နဲ့ချိန်ရွယ်ထားတဲ့ကျွန်တော်ကိုတော့ကြိုက်တဲ့အချိန်ရိုက်ပြီးတော့ချက်စားလို့ရတဲ့အိမ်မွေးစက်ကလေးတစ်ကောင်လိုပဲသဘောထားပုံရတယ်။အပိုင်တွက်ထားရဲဆိုတော့ကျွန်တော်ကိုဂရုမထားဘူး။တလန့်တထိတ်နဲ့လက်တလောပြေးလွာလှောက်ရှားနေကြတဲ့ကျန်တဲ့မုတ်ဆိုးရစီကိုအာယုံရောက်နေရဲဆိုတော့တော်သေးတယ်။မွေကြီးကတော့မြေမာထောက်ထားတဲ့သူ့ရဲ့ကိုလုံးကြီးအနီးမုတ်ဆိုးထူးထောက်ထားလို့တနက်ကိုအသင့်ပြက်ခတ်ဖို့ချိန်ရထားပြီးဖြစ်တဲ့ကျွန်တော်ကတော့ပလိုင်းနဲ့ဖားတကောင်ဖြစ်ရှော့တွက်ထားပုံနဲ့ရပါတယ်။အဲ့ဒီအတွက်နောက်ကျောပတ်စီမှာရှိတဲ့ပြာရခတ်နေကြတဲ့လူတွေကိုပြင်းထန်တဲ့အတန်ကြီးပြုတ်ပြီးတော့ကြီးမားတဲ့ပပင်းကြီးကိုထောင်ကထားရင်ကိုလုံးကြီးကိုရင်ထိုးလှောက်ရှာရင်တပြေးပြေးနဲ့မိုးပေါ်ကိုမြင့်လို့ထိုးတက်သွားရင်အမေရင်ကတပေလောက်မှာမြေကြီးကိုဝိုင်းပတ်လို့ထောက်ထားပြီးကိုလုံးကြီးကမိုးပေါ်ကိုဖြောင့်တန်းစွာနဲ့ထိုးတက်နေတယ်။ရှေးနောက်ဝဲရာရင်ထိုးလှောက်ရှာနေတဲ့ပုံကအနီးကမြင်တွေ့နေရတဲ့ကျွန်တော်အတွက်ကတော့အံ့ဩစရာအသေးရစရာအတိပဲ။အဲ့ဒီချိန်အတွင်းဘဲကမှမသိရဲ့ဆူးရှာတဲ့အမွေးတိုင်းနဲ့ကျွန်တော်နှာခေါင်းထဲတိုးလာပြန်တယ်။လက်တလုံးအကျက်တဲမှာကျွန်တော်မလှုပ်ရဲဘူးလှုပ်လိုက်တာနဲ့ပေါက်ချလိုက်မှအမှန်ပဲနေရတဲ့မျက်လုံးတစ်စုံကကျွန်တော်ရဲ့လှုပ်ရှားမှုတွေကိုမိုးပေါ်ကနေစီးမိုးပြီးတော့ကြည့်နေပြန်တယ်ကျွန်တော်ကမွေကြီးရဲ့တွင်ပြင်လက္ခဏာကိုကြည့်ရင်ကြောက်စိတ်နဲ့တုံတုံချစ်ချစ်ဇောချွေပြန်တက်လာတယ်မွေကြီးရဲ့ဥကောင်းကတော့ဖူးထစ်ဖောင်းကြပြီးတော့ကိုလီလုံးခန့်လောက်ရှိတဲ့ရဲရဲနေနေတဲ့မျက်လုံးနှလုံးပြူးထွက်နေတယ်ဝါချင်းချင်းအစွဲကြီးနှစ်ချောင်းကရှေလျားချွန်တက်လို့မင်းနဲ့တရှာကြီးနှစ်ခွထွက်လိုက်ဝင်လိုက်နဲ့လှုပ်တယ်။လောဘကတော့လူကြီးတယောက်ရဲ့ပေါင်လုံးခတ်ခနာကူကတော့ပြီးနေစင်လောက်ရှိမယ်နဲ့တူတယ်။ကိုလုံးကဖြူနေရဲဆိုပေမဲ့ရင်းညီရောက်တန်းနေတော့ကြောက်စရာအလွန်ကောင်းလာတဲ့ငန်းမွေဘလူကြီးတကောင်ပဲဖြစ်ပါလေ။အဖွဲသားတွေကတော့တရွှေရွှေတပြီးပြီးနဲ့တိုက်ခိုက်ဖို့ဟန်ပြင်းနေရဲ့မွေကြီးကိုတန့်တော်ကြည့်ကြတယ်။ပေါက်ချဖို့အသင့်ပြင်းနေရဲ့အပြင်ကျွန်တော်ကပေါက်ချလိုက်နိုင်တာကြောင့်ကင်ထားတဲ့တနက်ကိုပြက်ခတ်လိုက်မယ်အလုပ်တော့ဟဲ့မပြစ်ကြနဲ့တနက်တလုံးကငါမကြားချင်ဘူးရမရှာကြနဲ့ကျွန်တော်နောက်ကျောတဲပေါ်ကအားကုန်ပြီးတော့ကျုပ်အော်လိုက်တဲ့ဇူဇူဝါအတန်ကြီးကိုကြားရတယ်ငါပြားတက်နေတဲ့အကိုကြီးဦးသိန်းလွင်ရဲ့အတန်မန်းတော့တည်ကျွန်တော်ကတော့တနက်ရဲ့ပြက်ခတ်လောက်ကိုမစွဲသေးပဲနဲ့ညီသက်စွာနဲ့ခစ်တာဆောင်းစားနေတော့တဲပေါ်ကကျွန်တော်တို့ရှိအောင်တအားပြေးဆင်းလာပြီးတော့ကျွန်တော်နာမှာကဲ့ရဲ့ရှက်လိုက်ရင်ငွေကြီးကိုလက်ညှိုးထိုးပြီးနှုတ်ကဟဲ့ငါတို့ကမဟုတ်ဆိုရယ်မင်းကိုရန်ရှာဖို့လာတာမဟုတ်ဘူးကိုလန့်ကိုသွားကိုစာကိုရှာကိုလုတ်ကိုလုတ်သွားတော့ဆိုမွေလမ်းမဲဆရာတယောက်ကပချုပ်တရားမွေကိုထုံလို့ပပြင်းထောင်နေတဲ့ခါမှာအမိတ်ပေးစေခိုင်းတဲ့ပုံစံမျိုးစောင့်ခဲ့ကြည့်ပြီးတအံ့တောဖြစ်ရတယ်မွေကြီးနဲ့ကျွန်တော်တို့တွေတအံ့တောဖြစ်သွားအောင်လှုပ်လိုက်တာကြောင့်ငေးကြံပြီးတော့ဇူးဆိုင်ကြည့်နေတဲ့အချိန်မှာတော့တတင်ကအတွင်လှောက်ရှာမှုတွေငြိမ်သက်သွားတယ်အဲ့တော့မွေကြီးကဦးကောင်းကိုမိုးပေါ်ကိုမှော့ပြရနေသူ့ရဲ့ရှာကြီးကိုကောင်းကင်ပေါ်ကိုထုတ်လိုက်သွင်းလိုက်အ
အကျဉ်းချင်းပြုတ်လို့တယ်ဝဘွားကြီးတလုံးကိုမြေမှာစိုက်လို့ထောင်ထားလိုက်တဲ့အခါမှာတော့ညိတ်သက်စွာနဲ့ငုတ်တုတ်ချင်းစိုက်ထားတယ်လို့မျိုးမမတ်ကြီးဦးမော်လို့ထောင်နေပါတယ်ကျွန်တော်တို့အားလုံးအဲ့ဒီမြင်ကွင်းကြောင့်ရိုင်းနဲ့ထိုးခုတ်တစ်ခါကြာဝရာမေးရောကုန်ကြတယ်အတန်ကြာရောမှမွေးစရာအကိုကြီးဦးသိန်းလိုရဲ့စကားကိုနားလေသွားတလားရောမသိဘူးဗပင်းကြီးကိုတဖြည်းဖြည်းရှော့ချကောင်းကောင်းမြေပ
kao, mien bien po ko esang maro, mo la trapo lai ni ya nao jo si o le lo, go long ji o, le de bien esheng bien soa, san to yin ne. Pyo gane, wo gane, do do yin ne. Shu ye ane bai si o ale mien do em jiao doare. The net ye mountain kloku ago, sui cha lai de a ka maro, da bien cha dani, go si, trapo lai. Aku maabe, jau lan sai jau, Napua Lulu Twitzala Trio Lenny Tonai. The Benzi really Labenswa, Tali Tai sober me. Sagari Roma Pionai deu. Queer Mabegua. Dora Malaya deu, we never sabi doarelo. Babu call Galazi Tenu ye at the Satin Tala Yaro, Genoro Walongue y Tami. A Jangaro, Babu ka Galazi Tenunga. Musselin Galazi Pipio, Deo Lunia Pio, say ye tied to up to light as up to buy. ငါပြတ်တက်ပြီးတော့စေတလို့ဆောင်းချုံကွင်းနေရာကမွေးကြီးကိုမျက်နှာချင်းစာပြီးတော့ကိုလိုကိုလှုပ်ပြီးကိုလန်းကိုသွားဖို့မောင်းနေထုတ်ခဲ့တဲ့အကိုကြီးဦးသိန်းလွင်ကနဘဝချွေးရဲ့တုံရင်နဲ့ချွေးနဲ့ဆူရွှဲနေရဲ့အင်ဂျင်ရဲ့ပစိုးရိုလေးတယ်ကျွန်တော်တို့ကတော့ကြုံတွေ့ခဲ့ရပြီးမှမျက်မြင်ကိုတွေ့ဆိုလို့သာရှုံးခဲ့ရတယ်မယုံနိုင်စရာကိစ္စတွေဖြစ်ပါတယ်ဘာကစားပြီးတော့ဘလို့ပြောရ
အဖွဲ့သားတွေအခုချိန်ကစပြီးတော့ပြောရဆိုတာစတာနောက်တာတတိထားစဉ်းစဉ်းကြငါးစိတ်ထဲမှာတစ်ခုခုဖြစ်တော်မယ်လို့ထင်တယ်။ပါချီကောင်လှမ်းပြီးတော့ဖွဲ့သားတွေကိုလူကြီးပြပြတတိပေး။အကိုကြီးဦးသိန်းလွင်ကတော့ငါ့ပြားကြားသွားပြီဆိုတော့ပါလာရီအမေရောက်ဖောက်တာတယ်။စိတ်သိပ်ပြီးတော့လှောက်ရှာလုံးနေရောကျွန်တော်ကလည်းဝင်ရောလိုက်တယ်။မှန်ပါတယ်မော်ဆိုးရရဲ့အယူဆကျွန်တော်တို့မှာမော်ဆိုးတဲ့ရှင
ကျွန်တော်ကကိုယ်တွေ့ပါပဲ။တော်ပြတ်ထွက်ခနေမွေတွေ့ရဆိုရင်ခရီးရှည်ရဲ့ပြဿနာပေါ်တက်တယ်။တခါတည်းရန်ဘေးရန်တည်းနဲ့တွေ့ရတတ်တယ်။လူတွေအလောင်းတွေတွေ့ရဆိုရင်အရာရာအစဉ်ပြေချုံးမွေပြီးတော့တားကမြများရှာတာအကျဉ်းချင်းပဲ။မနေ့စာစားတော့ကြဖို့ပြင်ဆင်နေရော။တတိထားပြီးတော့သွားကြတော့အဖြစ်ကတော့ဆန်းလာတော့အမှန်ပဲ။ခင်ဗျားတို့မယုံမေ။မွေကြီးနဲ့ရင်ဆိုင်တော့ခင်ဗျားတို့ရဲ
တင်မြောက်ပတာပြီးတော့တောင်းပန်တိုးရှိုးထားကြပြီဘာလို့လေးနေရာတော့မဖြစ်တန်ကောင်းပါဘူးအပါရဲ့တခြားတော်တွေလည်းကျွန်တော်တို့ကတလုံးဝင်းနေရပြီမဟုတ်သေးဘူးဒါတည်းမဟုတ်ဘူးမွေးစည်းထွက်သွားတော့သူစကားတခုပြောတယ်ဗျာဖတ်စကားလေကြောက်စိတ်နဲ့တတိယအောင်မထားလိုက်ဘူးကနေနာဦးတောတော်မလဲရသေးဘူးမွေးနဲ့စတွေ့ရပြောလို့ထောက်ရတယ်လေကလားလူမျိုးကတရုတ်လိုဆေးရီတိုင်းထွားလိုက်တယ်အဲ့ဒါတခြားဘာသာစကားနဲ
ကျွန်တော်ကလည်းကြောင့်ကိုတခြားစီကိုပြောင်းရပြန်တယ်။ကဲ။အစီအစဉ်ဖြတ်လိုက်တာပေါ့။အချိန်တွေကအပားနဲ့ကျွန်တော်စကန်နာကျုံးခွက်တွေအတွင်းတော့လှည့်ကြည့်မယ်လေ။လူရှင်တော့မေးပါရစေ။အကိုကြီးဦးသိန်းလိုရာမွေရပြဖို့ပါပြလို့တားရတယ်။နောက်ပြီးတော့မွေကြီးရဲ့အနာမကြောက်မရောဘလို့များကြည့်ရတယ်။အေးကွာငါလည်းမသိဘူး။ဒီအမွေးတိုင်းနဲ့ငါနဲ့ရဟုံးလုံးခဲ့တဲ့နှစ်ပေါင်းတော်တော်များများရာကြည့်ပြီးတ
အတိအားလည်းအဲ့ဒီလိုပဲရောက်တယ်။ဒါကြောင့်လည်းငါတဲ့နဲ့တိုင်ငါလောက်လိုက်တာ။အဲ့ဒါလိုဝင်ရောက်မောင်းနေနေတဲ့အချိန်ငါစိတ်နဲ့ငါကိုယ်မဟုတ်တာတော့သိချာတယ်။တခြားတော့ငါဘာမှမသိဘူး။သူ့အပြောမယုံလို့လည်းမရ။မျက်စိအောင်မှာပဲဖြစ်သွားတော့အားလုံးမြင်မယ်။ခြေစက်လက်စက်နားပေါင်ပါရင်အားလုံးနားကြပါအောင်အချိန်လေးကြည့်ရပေါ့။သူတို့တွေအိပ်ပျော်နေတဲ့အခါမှာတော့ညင်းညူတဲ့အတန်ကြားရတော့လက်နိုးလာတယ်။ကြည့်လိုက်တော့ဘာဘူခကလားကြီးတန်းညွတ်ထံကငပြားထားပြီးနေတူရယ်စောင်းပါးလေးကိုခြုံပြီးတော့ချမ်းရှာလွန်းလို့ကွေးနေတယ်။နဖူးစန်းကြီးရောလည်းချစ်ချစ်တောင်းကိုရီပူလို့ငပြားတက်တာတော့အေကံမမဲအနှွေးရထူထူတွေကိုဝတ်ခံပြီးတော့ပါလာတဲ့အဖွဲသားတွေရဲ့စောင်းတွေကိုထက်ထက်ခြုံနေချမ်းရှာလွန်းလို့တခိခိတဲဟဲရဲ့ညီးနေချိုတိကစ်နာငောက်လှဖတ်ထားကြစမ်းလောက်ကသူ့စနေရဲ့တောင်းအော်ခေါ်ရယ်ကော်ဖီခကားတစ်ခွက်ကိုဖြော်ပြီးတော့ငပြားပြက်စင်ကိုတိုက်တယ်သူကတော့လှဲလျောက်နေရကတဲအောက်ဖက်စရာထင်းနှုံးတွေကိုစံပေးရနဲ့ခြေရင်းကောင်းရင်မင်းနှဖို့တဲပေးပါတယ်အနှွေးတဲရလိုရညာနှွေးထွေးသွားအောင်လို့မေးဖို့ပေးဒီရောမှာအစွမ်းကပြတယ်ရောက်ဖရေဟေးညံကျဲရွှေရောက်ဖဟေးယူညံကျဲယူနဲ့ your sister ကိုအမနစ်ရောကပကိုးတော့ရောက်တော့ 9:48 AM မှာစီးခဲ့ your sister ကပြတီးပဲ your sister ကအိုင်းကိုရှိုးတော့အိုင်းကစိမ့်သွားတာပဲသိလားသိလားနောက်အိုင်ကကောလိုက်တယ်သူပြန်ပြီးတော့ရှိုးလိုက်တော့ကျွန်တော်တို့အုပ်စုကတော့ကလားယူကြည့်ပြီးတော့ငိုအားထက်ရီအားတန်ကြတယ်တယောက်မျက်နှာတယောက်ကြည့်တယ်ယောဂါကတော့အထွတ်ထိပ်ကိုရောက်ပြီတော်ကြီးမြဲမဲမှမတော်သေးရေကြောင်ကရက်နဲ့ပြောချင်ရတယ်ပြောအချိန်တော်တော်လေးကြာသွားတယ်ငှက်ပြားကျသွားပြီးတော့မအိပ်ပျော်သွားတယ်အကိုကြီးဦးသိန်းလွင်ရမကြမတင်ကမှငှက်ပြားကျသွားရုံရှိသေးတယ်အခုတယောက်အကောင်းကြီးကငှက်ပြားထားဖြစ်တယ်စေဝါမပြည့်မစုံနဲ့ဆိုတော့စိတ်ရှုပ်ထွေးစားလက်ကောင်းတယ်။အဲ့ဒီချိန်မှာတော့ပြက်တောင်းပြက်တောင်းနဲ့ဦးကနေအွန်လိုက်တဲ့ခွေရအတန်တစ်ချက်ကတော့လေဝိမှာကြားလိုက်ရတယ်။ကျောကွယ်စိုက်ခင်တစ်ခင်းမှာစေကောင်းလို့ရှိရဲ့စိုက်ခင်လေးကွက်အတွင်းရှောင်းလန်းနေကြခြင်းဖြစ်ပါတယ်။လေဝိမှာတော့ကျုံးပင်ပြူမှာရှိရဲ့ရွက်ဖောက်ဖားကြီးတွေကအချင်းချင်းတီးတူးစကားပြောနေကြသလို။ဘကိုးရိုးမှာတော်ကြီးအတွင်းအကော့ဖော်ပြီးတော့ဆိုင်ကင်ပြုတ်လောက်ထားရဲဆိုတော့တဆက်ထဲမှာရှိရဲ့ရိုးမစီအတွင်တားကောင်ပေါင်းစုံတို့ကတော့တဆက်ထဲရှိနေကြတယ်။ကျုံးကွက်အတွင်ကိုဝင်ရောက်ပြီးတော့စစ်စားကြတယ်။တားကောင်တွေကပေါ်တယ်။လာရောက်ကမရှိပိတ်ပိတ်နေအောင်မောင်းမဲနေရတဲ့ကြောင့်ကျွန်တော်တို့ကကြည်နူးစရာမရှိရဲ့ညပါပဲ။အတူရှင်တွဲရှောက်လာကြတဲ့၃ယောက်ဆိုတော့၆ချောင်းမုံတွေကိုထင်းကိုထားရတဲ့အသွင်တော့ရှိတယ်။လာရောက်မရှိစေကမို့ဒီကျုံးကွက်နေရာကိုကျွန်တော်တို့ကျွမ်းတယ်ရွာကမုတ်ဆိုကိုတယောက်လုံးပါတော့လမ်းမစရာလည်းမရှိဘူးရှခဲတို့တက်မီကိုမီးထိုးရှာပေးမယ်လေတားကောင်ပေါ်ပါတယ်ဆိုတော့ကျွန်းကွက်ကဘာသာကောင်းမှရှာမရဘူးခြောက်ခြားစရာကောင်းလောက်လို့ညီသက်တိတ်ဆိတ်နေကျွန်တော်တို့၃ယောက်ကထိတ်လန့်ကြောက်ရွံ့စိတ်ကိုပုံမပြီးတော့ပေါ်ပေါက်စေဖို့ဖန်တီးနေရတဲ့အတွင်အဲ့ဒီချိန်မှာတိကနေတိကနေအော်မြင်ပြီးတော့အိတ်တန်ကအလန့်တကြားအော်မြင်လို့ဝေါကနေတီးပြီးတော့ထွက်သွားကြတဲ့စစ်တူရတအုပ်ကြောင့်အလုံးစစ်သိန်းတွေထကုန်နေရုပ်တရအမွေရနန်းကလည်းရှလာပြန်နေအနှဲငယ်မောလာပြီဆိုတော့တနည်းအား၆တူရမြေပြင်ပေါ်မှာထားရင်အနားယူအပန်းဖြေနေကြတဲ့အခါမှာတော့တနက်တန်စစ်တိုက်ဆိုသလိုပေါ်လာရနေ့ညတော့ပြန်မထွက်ကြပါဘူးလို့ဆုံးဖြတ်ထားကြတဲ့ဗကြီးကောင်နဲ့ကျွန်တော်ကတော့ရွာခမုတ်စုကိုကိုခေါ်ပြီးတော့စခန်းနေကျွန်းကွက်အတွင်းအပြင်းပြင်းလှည့်ပတ်အမဲရှာကြတာဖြစ်ပါတယ်စခန်းမှာတော့အကိုကြီးဦးသိန်းလွင်တို့
ငပ်စားတက်နေတဲ့ပါဘူကလားကြီးတန်းညုံကိုအပ်ပြီးရနေအပြင်းပြင်းထွက်လာခဲ့တယ်။တနတ်တန်နေရတိုက်ပွဲဖြစ်တဲ့အသွင်မျိုးစခန်းစီဟာထပ်မံကြရတယ်။မိရောက်မှာတော့တယောက်မျက်နှာတယောက်အပြန်လန့်ကြည့်တယ်။ကဲအဖကောင်နဲ့ကိုစခန်းမှာတော့ဘာတွေဖြစ်လဲတော့မသိဘူး။အမြန်ပြေးစားစို့။စခန်းနောက်ကိုရောက်တော့စခန်းတဲပေါ်ကလှမ်းပြီးမွေးကြီးပြေးထွက်သွားရာရွှေဆောင်းကိုလိုက်လံမိထိုးတဲ့အပြင်ကျန်တဲ့မုတ်ဆိုးဖွဲ့တဲ့တနတ်ကိုစီကိုင်းနာကိုတွေ့ရတယ်။ဘာကောင်မလို့ဒီလောက်တောင်ဝိုင်းပြစ်နေကြတာလဲကွာ။စိတ်ကြီးပြားကစက်ဖားကြီးကြိုကြီးကိုဖြာပြီးဝင်နေတာအကိုကြီးဦးသိန်းလူရပြန်ပြောရင်းနဲ့တားကောင်ချင်းနေရှမ်းပြားတယ်နေကြပါဦးခင်ဗျားတို့အားလုံးဝိုင်းပြစ်နေကြတာတိုက်ပွဲဖြစ်သလားမှတ်ရတယ်ဘလို့မှလည်းမလဲဘူးလားအေးဗျာအဲ့ဒီရှိုးဆောင်က17တန်5ကြိမ်ကြားတယ်တနက်တည်းကိုပြေးဆွဲပြီးတော့တင်စို့မီးထိုးခိုင်းတာမင်းရဲ့အောင်မှာကောင်းလုံးပေါ်လာတဲ့စစ်ကြီးကဟိုကင်မွတ်ချုံရှိအောင်ဘေးတိုင်မှန်မှန်လေးရှောက်လာတာအားလုံးတွေ့ဝိုင်းပြစ်တာပဲစက်ကိုထိပုံလည်းမရအောင်ကမိုးချုံနာရောက်တော့နောက်ဘက်ကိုတစ်ခါပြန်လှည့်ပြီးတော့ဒီဘက်ကိုဘေးတိုင်နေတာပြန်လျှောက်လာတယ်ဒုတိယစိန်ဝါပြစ်တာအဲ့ရောဗျာအဲ့ဒီအချက်တည်းကလည်းထိပုံမရအောင်အစာရောင်ငုံပြီးစားလိုက်တယ်အေးအေးစီစီပဲရှိုးရဲကိုဆင်းသွားလေအောင်းစရာမှတခဲအံ့ဩစရာစကမ်းမှာတော့ကလားကြီးတန်ညွတ်တယောက်သားလေးငှက်ပြတက်လို့စောင်းချုံကွေးဇနက်သူရိယာတနက်ကိုစင်းနဲ့ဦးသိန်းလွင်ညံကျဲမောအာလူရှင်ဆိုင်တဲ့တင်းစိုးရောတပားသမားတွေပါပဲတယောက်ကိုနှစ်ချက်စီနဲ့မေးရအောင်မှာကောင်းလုံးကိုပြစ်ခတ်ခဲ့ကြတာလွဲချုံနိုင်စရာအကြောင်းဘလို့မှမရှိဘူးဆိုတာကျွန်တော်အသိဆုံးပဲကဲပါဆက်လောက်ကြမလဲဘာကြီးကောင်းကသဘောထားတောင်းခံတယ်မထူးတော့ဘူးဆိုတော့မီးထိုးရှာကြဖို့ပြောလိုက်ကြတယ်မကြဘူးတိတ်တောင်မကြဘူးမွေကြီးပြေးစင်းသွားရနဲ့အကိုကြီးဦးသိန်းလွင်လက်ညှိုးထိုးပြတဲ့ရှိုးဆောင်ရောက်တော့ရှိုးကြီးရဲ့အောက်လက်ရဘက်ကိုမိကိုဝှေ့ရလိုက်တဲ့အခါမှာစိမ့်ဖန်ဖန်မျက်လုံးကြီးကိုတွေ့ရပါတယ်။တားကောင်ရဲ့အပေါ်ကဖြတ်ပြီးတော့ရှင်းမတက်ချုံဖို့ကိုထောက်ထားလိုက်တယ်။ကျွန်တော်ရဲ့ဘဲညာစီရနေပောက်ကွဲတိုင်းသုံးချက်တိတ်ဆိတ်ငိမ့်တဲ့နေရဲ့ကျွန်းွက်ကြီးအတွင်ပြင်းထန်ကျဲလာစွာနဲ့ညှိဟင်းသွားတယ်။နမတအုပ်ကလည်းအဲ့ဒီအချိန်ကြာမှအားကြမခံဝိုင်းပြီးတော့အောင်မြင်ကြတယ်။အပကောင်ကနှလုံးပြိုကိုကန်ဆောင်ထားတဲ့ဆိုတော့နှစ်ချက်နဲ့တလုံးထိုးကန်ထားတဲ့သူကိုဦးကတစ်ချက်တားကောင်ရဲ့မျက်လုံးစိမ့်စိမ့်မြေပေါ်ကိုနှိမ့်စင်သွားရင်းနဲ့ဒူးညွတ်ခွေရလဲချသွားတယ်။မြေပြင်မှာတဆက်ဆက်တုံပြီးငိမ့်သက်သွားတယ်။စက်ကြီးပြားစက်ဖားကြီးဂျိုကြီးကိုဝေခန့်နေရပဲ။အကိုကြီးဦးသိန်းလွင်ရဲ့ပြောတဲ့စကားကိုပြန်ကြားရမယ်။တနက်ပြက်လိုက်တဲ့အတန်းလေးကြောင့်စကန်းတင်းငယ်အောင်မှာဘေးတိုက်လှဲလျောင်းအသက်ပြောင်းနေရဲ့စက်ဖားကြီးကိုဝါပြီးကြည့်ရှုကြတယ်။ဘိုးလေးရေအမတ်တရပဲကွာ။ငါ့ဘဝမှာတကယ်ဘလို့မကိုမေးလို့မရတော့မယ့်အမတ်တရပဲ။အကိုကြီးဦးသိန်းလွင်ပြောနေတော့နောက်ဘက်စီကထိုးလိုက်တဲ့ထမင်းရောင်ကြောင့်အားလုံးတပြိုင်တည်းမီးထိုးတဲ့သူကိုကြည့်လိုက်တယ်။ဘာဘူးခကလားကြီးတန်ညုံဖြစ်နေ။ကုန်းမှုလေးပေါ်မှာထုံးဖြူဖြူနဲ့ရောင်သိထိရှင်စီရောကလေးကိုပစစ်တုပ်ပြီးတော့ကျွန်တော်တို့အားလုံးကိုဥချကထော့ပြီးတော့မတက်ရက်လိုက်ကြပဲမယ်။မေတ္တာပို့လို့မပြီးပြတ်သေးတဲ့အကိုကြီးဦးသိန်းလွင်ကိုစောင့်ဆိုင်နေကြတယ်။အကိုကြီးဦးသိန်းလွင်ကအသက်နဲ့အသင်ထားနဲ့စိတ်တိုင်းကြအမြောက်ဝေပြီးရနဲ့ကျွန်တော်တို့အားလုံးကပါဝိုင်းလူသားလူသုံးချင်းခေါ်ရင်အပြန်ခီးမှာတော့မယန်းချောင်းကြေးရွာဆိုင်ပုတ်အောက်မှာရက်ထားတဲ့ကားစီကိုတက်ကြွတဲ့ခြေလက်နေနဲ့ရှောက်လန့်လာခဲ့ပါတော့တယ်။ပရိသတ်များရှင်အခုပရိသတ်များကိုတော့ဆရာလေးမောင်ရေးသားထားတဲ့ကြာခဲ့ပြီဆိုတော့လဲဆိုတဲ့ဝိတ္ထုရဇလံကောင်းလေးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ channel ရနေတင်ဆက်ပေးနေတဲ့ဇလံကောင်းများကိုအားပေးနာဆင်ကြတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်ရှင်။